မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ29ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖိုင်းတူနားထောင်နေပါပြီ။ဒီမှာအခုကဒီနေ့သတင်းတွေထဲမှာတော့စစ်တပ်ကရွာသား6ယောက်ကိုတပ်ဖြတ်ခဲ့ပြီးတဲ့ပုံနာကျွန်းမြို့နယ်စင်အင်းကြီးကျေးရွာတွေကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်ရွာလုံးကျွတ်ထွက်ပြေးခဲ့ကြရပါတယ်။မွန်ပြည်နယ်မှာအာဏာသိမ်းပြီးတဲ့နောက်ပိုင်းအရက်သားတပ်ဖြတ်ခံရတာအယောက်60ပြည့်သွားပါပြီ။သတင်းလွှာတွေထဲမှာတော့မောခါမုံတိုင်းကြောင့်ချင်းပြည်နယ်မှာဆုံးရှုံးနှစ်နာမှုတွေကဘလောက်ထိရှိခဲ့ပါသလဲ။ကယ်ဆယ်ရေးအခြေအနေတွေကရောဘလို့ရှိနေပြီလဲဆိုတာနဲ့မူပြည်နယ်ကရောဘာဈေးကွက်အခြေအနေကဘလို့ရှိတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆက်မတော်ကနေတင်ဆက်သွားမှာပါ။စစ်တပ်ကရွာသား9ယောက်ကိုတပ်ပစ်ခဲ့တဲ့ပုံနာကျွမြို့နယ်စင်အင်ကြီးကျေးရွာဘက်ကိုလက်နက်အပြည့်အစုံနဲ့စစ်ကြောင်းပြန်လည်ဝင်ရောက်လာတဲ့အတွက်ရွာသားတွေကစိုးရိမ်ထိလန့်ပြီးတော့ရွာလုံးကျွတ်ထွက်ပြေးခဲ့ကြရပါတယ်။တောက်ကြနဲ့မေလ26ရက်နေ့လည်2နာရီကျော်အချိန်ကရွာထဲကိုမုန်တဲကြောင့်ပျက်စီးသွားတဲ့ MPD တာဝါတိုင်ပင်ဖို့အလုတ္တမအဖွဲ့နဲ့အတူ uniform လက်နက်အပြည့်အစုံတပ်ဆင်ထားတဲ့စစ်သား10ယောက်ကျော်လောက်ရွာထဲဝင်ရောက်လာခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်။တကြွပြန်တိုက်ပွဲကာလ2022ခုနှစ်နိုဝင်ဘာ10ရက်နေ့ကစစ်ကောင်စီတပ်သားတွေကစင်အင်းကြီးရွာထဲဝင်ရောက်လာပြီးတော့တကြီးရွေဦးရအပါအဝင်ရွာသား9ယောက်ကိုအကြောင်းမဲ့တပ်ပစ်ခဲ့ပါတယ်။ဒီလိုဖြစ်စဉ်မျိုးထပ်မံဖြစ်လာမှာကိုစိုးရင်ပြီးတော့ထပြကြကုန်တာဖြစ်တယ်လို့ရွာသားတွေကပြောပါတယ်။အာဏာသိမ်းကာလအတွင်းမွန်ပြည်နယ်မှာစစ်ကောင်စီတပ်ရဲ့ဖမ်းဆီးတပ်ဖြတ်တာအပြင်ပြစ်ခတ်ခံရမှုတွေကြောင့်အရက်သားတေဆုံးသူ60အထိရှိလာပြီလို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်ပါတယ်။ AAPP ရဲ့အဆိုအရစစ်တပ်ကအာဏာသိမ်းပြီးနှစ်နှစ်ကျော်ကာလအတွင်းနိုင်ငံတော်မှာတပ်ဖြတ်ခံရတဲ့အရက်သား3600နီးပါးရှိလာပြီးအဲ့ဒီထဲမှာမွန်ပြည်နယ်ကအရက်သား60ပါဝင်နေတယ်လို့မေလ26ရက်နေ့မှာထုတ်ပြန်ထားပါတယ်။အရသာပြည်သူတွေဟာငြိမ်းချမ်းစွာဆန္ဒထုတ်ဖော်စဉ်ပြစ်ဒဏ်ခံရတာ၊ဖမ်းဆီးခံရပြီးတော့ညှဉ်းပန်းနှိပ်စက်တပ်ဖြတ်ခံရတာ၊လမ်းသွာလမ်းလာရင်ပြစ်ဒဏ်ခံရတာ၊စစ်ကောင်စီကရွာတွေတဲကိုလက်နက်ကြီးပစ်ခတ်မှုတွေကြောင့်ထိမှန်သေးဆုံးခဲ့ရတာတွေရှိနေပါတယ်။အရသာပြည်သူသေဆုံးမှုအများစကိုင်းတိုင်းက1584ယောက်နဲ့အများဆုံးပါဝင်နေပြီးမွန်ပြည်နယ်နဲ့နီးတဲ့ကရင်ပြည်နယ်မှာတော့228ယောက်တနင်္သာရီတိုင်းမှာ131ယောက်ပါဝင်ပါတယ်။ AAPP ကတော့အရသာပြည်သူတွေသေဆုံးမှုကိုလက်လန်းမီတလောက်ကောက်ယူထားတာဖြစ်ပြီးမြေပြင်မှာတော့ဒီထက်အများကြီးပိုနိုင်တယ်လို့လည်းဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ညနေတိုင်းဒေတာကြီးလောင်းလုံမြို့ပေါ်ကရဲစခန်းဆာယဖာယုံနဲ့လဝကယုံတွေတရက်ထဲတက်ခဲခံရခဲ့ပြီးတဲ့နောက်စစ်ကောင်စီကဒေသခံအယောက်50ထက်မနည်းကိုဖမ်းဆီးပြီးတော့စစ်ဆေးမြေများနေတယ်လို့မြို့ခံတွေကတန်လွန် Times ကိုပြောပါတယ်။မေလ23ရက်နေ့လည်ပိုင်းမှာလောင်လုံမြို့ပေါ်ကလောင်လုံမြို့မှာရဲစခန်းပါဝင်ဌာနဆိုင်ရာယုံ3ယုံကိုထွေပြောက်ကြားတပ်ဖွဲ့နဲ့ပူးပေါင်းတပ်ဖွဲ့တွေကတပြိုင်တည်းထဲဝင်ရောက်တိုက်ခိုက်ခဲ့တာပါ။အဲနောက်မေလ24ရက်နေ့နဲ့25ရက်နေ့တွေမှာစစ်ကောင်စီတပ်ဟာလောင်လုံမြို့ကရက်ကွက်နဲ့ခရက်ကွက်တွေကအရက်ဆိုင်စင်ကေပင်ဆိုင်နဲ့ကိုညာဆိုင်စတီတံပန်းဆိုင်တွေမှာရှိနေတဲ့အမျိုးသားအမျိုးသမီးတွေအပြင် LGBT တွေပါမချာဖမ်းဆီးသွားခဲ့တာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။ကရင်နီပြည်နယ်အတွင်းမြို့နယ်အသီးသီးကကျေးရွာတွေနဲ့ဆစ်ပေးဆောင်စခန်းတွေမှာတော့စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာမှာအိမ်တွင်းအကြမ်းဖက်မှုဖြစ်ပွားမှုနှုန်းကအရင်ကထက်ပိုပြီးတော့တိုးလာတယ်လို့ကရင်အမျိုးသမီးအစည်းအရုံး KYWO ရဲ့တွဲဖက်အတွင်းရင်းမှုနဲ့မူအင်ဂျလာကပြောပါတယ်။အိမ်တွင်းအကြမ်းဖက်မှုမှာနင့်နာသူအများစုကအမျိုးသမီးတွေဖြစ်ပြီးရှက်ကြောက်တာ၊ချင်းချောက်ခံရတာ၊လုံခြုံမှုမရှိတာ၊ကူညီထောက်ပံ့ပေးမဲ့သူတွေမရှိတာစတဲ့အကြောင်းအရာတွေကြောင့်တိုင်ကြားမှုတွေမလုပ်နိုင်ကြတဲ့အတွက်အခု2020
2023ခုနှစ်မှာအမျိုးသမီးအဖွဲ့အစည်းတွေစီကိုတိုင်ကြားထားတဲ့အမှုကတော့မရှိသေးဘူးလို့မူအင်ဂျလာကဆိုပါတယ်တိုက်ပွဲကြောင့်နှစ်ရွှေစစ်ဘေးရှောင်နေရတာအိုးအိမ်မဲ့ဖြစ်တာစာဝတ်နေရေးကျက်တဲနေကြတာအလောက်ကန်ခွင့်လန်းမရှိတာကုန်စည်နှုန်းတွေမြင့်တက်တာမူရစေဝါတုံးဆွဲတာတွေစတဲ့အကြောင်းရင်းတွေကြောင့်အိမ်တွင်းအကြမ်းဖက်မှုတွေကပိုပြီးတော့မြင့်လာတယ်လို့မူအင်ဂျလာကပြောပါတယ်မွတ်စလင်ဒုက္ခသည်တွေပြန်လည်လက်ခံရေးနဲ့ပတ်သက်ပြီးတော့ရခိုင်ပြည်နယ်စစ်ကောင်စီတာဝန်ရှိသူတွေကဘင်္ဂလားဒေ့ရှ်နိုင်ငံတခနော့ဖ်မြို့ကိုမေလ25ရက်နေ့ကတွားရောက်ခဲ့ပြီးတော့ဒုက္ခသည်တွေနဲ့တွေ့ဆုံခဲ့တယ်လို့ပြောပါတယ်ရခိုင်ပြည်နယ်စစ်ကောင်စီလူမှုရေးဝန်ကြီးဦးအောင်မျိုးနဲ့မောင်တော်ခရံအုပ်ချုပ်ရေးမှုအပါ14ရောက်တို့ဟာတခနော့ဖ်မြို့ရှိလူထုစင်တာမှာမွတ်စလင်ဒုက္ခသည်စခန်း29ကဒုက္ခသည်အယောက်980နဲ့တွေ့ဆုံခဲ့ပြီးတော့ပြန်လည်လက်ခံရေးနဲ့ပတ်သက်ပြီးလှုပ်ဆောင်ချက်တွေကိုရှင်းပြခဲ့ကြတယ်လို့ဆိုပါတယ်ဒုက္ခတွေရဘက်ကတော့သူရဲ့လူအပ်ချက်တွေနဲ့တဘောသားတွေကိုတင်ပြခွင့်မရခဲ့ဘူးလို့စစ်ကောင်စီနဲ့တွားရတွေ့ဆုံခဲ့ရမှာပါဝင်တဲ့အမည်မဖော်လူသူမွတ်စလင်ဒုက္ခတွေတယောက်ကပြောပါတယ်မွတ်စလင်ဒုက္ခတွေတွေကသူတို့နေထိုင်ခဲ့တဲ့မူလနေရာတွေမှာပြန်လည်နေထိုင်ရဲနိုင်ငံသားဖြစ်ခွင့်ရရှိရဲလုံခြုံရေးအမခံချက်ရရှိရဲစတဲ့အချက်၃ချက်ကိုတောင်းဆိုဖို့ပြင်ဆင်ခဲ့ကြပေမဲ့အစုံတရာတောင်းဆိုခွင့်မရခဲ့ပဲစစ်ကောင်စီရဲ့ဖွဲ့ဝင်တွေကပြန်တွားခဲ့တယ်လို့ပြောပါတယ်မွတ်စလင်ဒုက္ခတွေရဲ့တောင်းဆိုချက်တွေကိုပြောဆိုတင်ပြခွင့်မရတဲ့အတွက်စစ်ကောင်စီကပြင်ဆင်နေတဲ့ဒုက္ခတွေပြန်လည်လက်ခံရေးကိစ္စတွေကလည်းမဖြစ်နိုင်ဘူးလို့ကုတူပါလောင်ဒုက္ခတွေစခန်းကကိုအောင်မြိုင်ကပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါအင်အားဖြင့်မိုခါဆိုင်ကလုံးမုန်တိုင်းကြောင့်ချင်းပြည်နယ်မှာထိခိုက်ပျက်စီးမှုအစီးရင်တွေတိုးလာနေပြီးအခုဆိုရင်ကောက်ယူရရှိတဲ့စီးရင်အရာလူနေအိမ်ကြီး 3,000 နီးပါးလောက်ပျက်စီးခဲ့ပြီလို့ဆိုပါတယ်တစ်ဖက်မှာလည်းမုန်တိုင်းတန်တဲ့ဒေသတွေမှာကူညီထောက်ပံ့မှုတွေမရကြသေးဘူးလို့လည်းဆိုကြပါတယ်အကြောင်းစုံကိုတော့ကိုရောဘတ်ကစုစည်းထားပါတယ်ရှင်မူခါဆိုင်ကလုံးမုန်တိုင်းဟာမေလ14ရက်နေ့ကရခိုင်ပြည်နယ်ကိုဗဟုပြုဖြတ်ကျော်ဝင်ရောက်တိုက်ခတ်ခဲ့ပြီးချင်းပြည်နယ်ဘက်ကလည်းတနအီမိုင်90ကနေမိုင်80အထိတိုက်ခတ်ခဲ့တာဖြစ်ပါတယ်မြို့နယ်ကိုမြို့နယ်ရှိတဲ့ချင်းပြည်နယ်မှာမူခါဆိုင်ကလုံးမုန်တိုင်းကြောင့်တွန်းဆန်မြို့နယ်ကလွယ်ပြီးကြံမြို့နယ်ရှစ်မြို့မှာထိခိုက်ပျက်စီးမှုအကြီးအကျယ်ရှိခဲ့ပြီးမေလ23ရက်နေ့ထိစရင်အရာချင်းပြည်နယ်တဝမ်းလုံးမှာလူနေအိမ် 2,900 ကျော်ပျက်စီးခဲ့တယ်လို့ဂျာကာလာချင်းမျိုးသားတိုင်ပင်ခံကောင်စီ ICNCC ကတဘာပတိအဖွဲ့ဝင်စလိုက် Isaac King ကပြောပါတယ်အများစုကတော့အမိုးလန်တာများတာပေါ့နော်အမိုးလန်တယ်နိုင်ရံနဲ့ပွင့်သွားတယ်ဒါတွေများပါတယ်တအိမ်လုံးကျွတ်ပြီးတော့နော်လန်ထွက်သွားတဲ့ဟာမျိုးလွင့်သွားတဲ့ဟာမျိုးအဲ့ဒါတော့ဟိုနည်းတယ်ပေါ့လေသို့တော်လည်းပဲဒီအမိုးလန့်သွားတယ်နောက်ပြီးတော့အကတွေပြုတ်သွားတယ်ဆိုတာဟာမျိုးဖြစ်တဲ့အခါမှာဟိုလူတွေကပြန်နေထိုင်လို့တော့မရတော့ဘူးပေါ့နော်။ဘာဖြစ်ပြီးတော့ဒီထိခိုက်ပျက်စီးမှုအားလုံးတော့အစနေပြန်ပြီးတော့ပြင်ရဆင်ရတဲ့အနေအထားမျိုးရှိပါတယ်။မူခါဆိုင်ကလုံးမုန်တိုင်းကြောင့်ချင်းပြည်နယ်မှာမတူပီမင်းတပ်ပလက်ဝနဲ့ကံပလက်မြို့နယ်တို့ဟာထိခိုက်ပျက်စီးမှုအများဆုံးကြုံခဲ့ရပါတယ်။ ICNCC ရဲ့စာရင်းအရမတူပီမြို့နယ်မှာအင်ချီ1200ကျော်၊မင်းတပ်မြို့နယ်မှာ600ကျော်၊ပလက်ဝမြို့နယ်မှာ400၊ကံပလက်မြို့နယ်မှာ200ကျော်ဟာခါမြို့နယ်မှာ100ကျော်ဖလန်းမြို့နယ်မှာ100တီးတိမ်မြို့နယ်မှာ50တအိမ်နဲ့ထန်တလာမြို့နယ်မှာ40တအိမ်စုစုပေါင်းအင်ချီ 2,900 ကျော်ပျက်စီးခဲ့ပြီးတွန်းဆန်မြို့နယ်မှာတော့အပျက်စီးမရှိဘူးလို့ ICNCC ကဆိုပါတယ်ဒါအပြင်ချင်းပြည်နယ်တဝမ်းလုံးမှာစာတင်ကျောင်း200နီးပါးဘာသာရေးစောက်အုံ100ကျော်နဲ့ကျန်းမာရေးစောက်အုံ12ခုစပကြီ259ခုခန်းမဆောင်6ခုလို့ပျက်စီးခဲ့ပြီးကျွဲနွားနော်နောက်အကောင်50ကြက်ဘဲ13ကောင်နဲ့ဝက်စိတ်6ကောင်ဆုံးခဲ့တယ်လို့ဆိုပါတယ်ချင်းပြည်နယ်ကမုံတိုင်းတင့်ပြည်သူအများစုဟာဒီနေ့ချိန်ထိအရက်ဖက်အဖွဲ့စည်းကနေတော်လကောင်းUNG အစိုးရဖက်ကနေတော်လကောင်းတစုံတရာကူညီထောက်ပံ့မှုရရှိတာမျိုးမရှိသေးဘူးလို့ကံပလက်မြို့နယ်ကမုံတိုင်းကြောင့်ထိခိုက်ပျက်စီးမှုအခြေအနေကိုစာရင်းပြုစုနေတဲ့ကံပလက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူတယောက်ကပြောပါတယ်ဒီဘယ်မှာပြောရတော့ဒီကိုကြီးကပူရဖွင့်ကြီးရတော့မရှိသေးဘူးခင်ဗျာဘာမှမရှိသေးတာဒီရင်းရောပြပါရောဘာမှမရသေးဘူးဒီထိခိုက်ပျက်စီးမှုကြီးရတော့အယားများနေတယ်တနေ့ကျွန်တော်တို့ဒီခုတော့လို့ဇေဟုကျွန်တော်တို့ဒီ NGO ရော NGO ရောဒီ NGO ကြီးရောဆက်ဆက်ဆက်ရောပေါ့ကျွန်တော်တို့ဒီတစ်ခါမှတော့ဒီနေ့ထိရတော့အားရပါမှုတန်ခြင်းမရှိသေးဘူးသူတို့လည်းဒီကျွန်တော်ပျက်စီးတယ်ကျွန်တော်အထူးပျက်စီးတယ်ဒီဘယ်လိုပျက်စီးတယ်ဘယ်လိုဘယ်လိုဘယ်လောက်ထိတော့ဆုံးရှုံးနေဆိုတဲ့ဒီတာပြက်လက်ပြရတော့ကျွန်တော်အရန်
ယခုလက်ရှိအနေထားမှာတော့မူခါဆိုင်ကလုံးမုံတိုင်းဘေးတင့်မြို့နယ်တွေအတွက်ပျက်စီးသွားတဲ့လူနေအိမ်နဲ့အဆောက်အုံတွေပြန်လည်ပြုပြင်ဖို့အိမ်မိုးတွပြအိမ်ရိုက်တံမူကာတာလပတ်စပကြီးပျက်စီးသွားတဲ့ဒေသတွေအတွက်ဆန်ရိတ်ခါအခြေခံစားတောက်ကုန်နဲ့စေဝါးတွေလည်းကူငင်ထောက်ပံ့ဖို့အရေးပေါ်လိုအပ်နေတယ်လို့ဆိုကြပါတယ်စစ်ကောင်စီအနေနဲ့ချင်းပြည်နယ်မှာဖုန်းလိုင်းအင်တာနက်လိုင်းတွေဖြတ်တောက်ထားတဲ့အပြင်လေကြောင်းနဲ့မြေပြင်ထိုးစစ်ဆင်မှုတွေပြုလုပ်လာနိုင်တဲ့အတွက်မုံတိုင်းတင့်ပြည်သူတွေကိုကူငင်ထောက်ပံ့ရေးပိုင်းမှာအခက်ကြုံနေရတယ်လို့ဂျာကာလာချင်းမျိုးသားတိုင်ပင်ခံကောင်စီကပြောဆိုပါတယ်ခင်ဗျာ။မွန်ပြည်နယ်ကထွက်ရှိတဲ့ရော်ဘာတွေဟာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းတပ်မတ်စံချိန်စံနှုန်းမပြည့်မီတာအပြင်အရေးအသွေးကျဆင်းလာတာတွေကြောင့်ပြည်ပနိုင်ငံတချို့ဝယ်ယူမှုတွေရပ်နားထားတာတွေရှိလာတယ်လို့ရော်ဘာရောင်းဝယ်ရေးလုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောပါတယ်။ဒီကြောင့်အသိစိတ်ကိုတော့မင်းဟန်တလမုံကစူးစီးထားပါတယ်ရှင်။ရောဘာဆိုင်တောင်သူတွေဟာအာဏာသိမ်းကာလအတွင်းသွင်းအားစုကုန်ပစ္စည်းတွေဖြစ်တဲ့ဓာတ်မြေဩဇာအက်ဆက်အပါဝင်အထွေထွေကုန်ကျစရိတ်အဆမတန်မြင့်တက်နေတာကြောင့်ရောဘာအရေးသွေးပေါ်ထိန်းသိမ်းမှုအားနည်းလာခဲ့တာဖြစ်ပါတယ်။တစ်ဖက်မှာတော့ရောဘာဆိုင်တောင်သူတွေဟာရောဘာအရေးသွေးထိန်းရမှာအသုံးပြုတဲ့အက်ဆစ်ဇင်းတုံးချင်းပြင်းနေတာကြောင့်ဖုံးမဲ့အက်ဆစ်ထက်ဇင်းတုံးတက်တာတဲ့အက်ဆစ်တွေနဲ့အစာတို့အက်ဆစ်ရည်တွေကိုလည်းအဓိကအသုံးပြုလာကြတာပါ။ဒါအပြင်ရောဘာထုတ်လုပ်မှုမှာလည်းလုံသမားရှားပါလာတာကြောင့်တန်ရှင်းတဲ့ရောဘာထုတ်လုပ်မှုလမ်းစဉ်ကျဉ်သုံးဖို့အားနည်းလာသလိုရောဘာထုတ်လုပ်ဖို့ရေသုံးဆွဲရမှာလည်း73စီဇင်းတုံးအဆမတန်မြင့်တက်နေတာကြောင့်ရေအလိုလောက်သုံးဆွဲဖို့အခက်ကြုံနေရတာပါရောဘာလုပ်ငန်းရှင်တအူးကတော့ရောဘာရေသွေးကြဆင်းလာတာကြောင့်တရုတ်အပြင်ထိုင်းနိုင်ငံကပါဝယ်ယူမှုနှဲပါလာသလိုတဆင့်ခံတင်ပို့တဲ့မလေးရှားနိုင်ငံဆိုရင်မဝယ်တော့တဲ့အခြေအနေအထိဖြစ်လာတယ်လို့တရင်တိုင်းကိုပြောပါတယ်ရောင်းလို့ဆင်သိမပြေဘူးဒီနောက်ပိုင်းတွေလေအဖေလို့လဲဆိုတော့ပြည်စီအရေးသွေးတွေကဗမာပြည်ကတိရတာတော့ဝယ်ရလူများရင်ပောက်ပြရတွေလောက်တော့ပောက်ပြရတွေလောက်တော့မလေးဘက်ထဲမှာပြဿနာတက်တက်တယ်တက်တက်ပြီးတော့အမှသူတို့ကဝယ်လက်တွေကတော်တော်များများပါသွားတာအရှိမတော့ထိုင်းဝယ်လည်းတော်တော်လူတော့ပြောင်းနေပြီဆိုလို့လို့စေအဓိကပြဿနာကမလေးမှပြဿနာတက်နေတာပြည်စီတွေက quality တွေကျပြီးတော့မှိုင်းမကျတဲ့ခါကြီးပါသွားတဲ့ပြဿနာပေါ့နော်ဒီမှာမလေးမသဖြင့်နေတော့ဈေးကွက်တွေကသူကရာခိုင်နှုန်းရှော့ချပြီးတော့ဖွင့်မဲ့အနေထားရှိပြီးတော့တရက်တရက်ကဈေးကွက်ပြတ်သွားတယ်သူတို့မဝေတော့တဲ့အနေထားဖြစ်သွားတယ်ရောဘာအရေးသွေးကြဆင်းလာတာကြောင့်ပြည်ပနိုင်ငံတွေကရောဘာဝယ်ယူမှုမှာမိုင်းခံတဲ့စနစ်ကိုပါအာမခံချက်တောင်းခံတာတွေရှိလာသလိုရောဘာပေါင်ချိန်နဲ့ထုတ်လုပ်မှုကအစားအာမခံချက်မပေးနိုင်ရင်လုံးဝမဝယ်ယူတော့တဲ့အခြေအနေတွေဖြစ်လာတယ်လို့ဆိုပါတယ်ရောဘာလုပ်ငန်းရှင်တဦးကလည်းဒီနောက်ပိုင်းပြည်ပနိုင်ငံတွေကရေရှည်တည်တံ့တဲ့တဘာဝရောဘာထုတ်လုပ်မှုလမ်းစဉ်ကိုကျင့်သုံးတဲ့ရောဘာတွေကိုသာဝယ်ယူတော့မယ်ဆိုတဲ့သတင်းတွေကကြည်ကြဲလောင်ထွက်ပေါ်လာတာကြောင့်အခုလိုအရေးသေးမပြည့်ဝပဲထုတ်လုပ်နေပါကဈေးကွက်ပုံပုံချင်းပြောင်းလာနိုင်တယ်လို့သုံးသပ်တာပါကျွန်တော်တို့လက်ရှိမှာတရားထုတ်တဲ့ပုံဆက်ယူတဲ့အားလုံးကဒီ SNR ဘာဘာကိုတို့တော်တော်လေးကိုတို့ပြောလာကြတယ်ဗျဒီ sustainable nature ဘာဘာဆိုတဲ့အားနည်းနည်းကိုထုတ်မှာပဲတို့ကဘာဘာဝယ်တော့မယ်ဆိုတဲ့ပုံစံမျိုးကတို့လုပ်လာကြတယ်2030ကျောက်လို့ရှိရင် SNR နည်းနည်းနဲ့ထုတ်လာတဲ့ဘာဘာပြတ်မှာတို့ကဝယ်တော့မယ်ဆိုတဲ့အံကအခြေအနေပေါင်းကြားလာရတယ်ဗောဗျာအဲ့တော့ကျွန်တော်တို့အနေနဲ့ပေါ့နော်လက်ရှိမှာတော့ဒီ SNR ဘာဘာဖြစ်ဖို့အတွက်ကိုကျွန်တော်တို့ကကျွန်တော်တို့လည်းကြိုးဝမ်းမဲ့တဘောကိုတပြုရတယ်ဗောဗျာတကယ်လို့တော့ကျွန်တော်တို့ SNR ဘာဘာဖြစ်မလုံခံနိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့တို့ကဈေးကွက်ကပိုတော့ကျင်းဝလိမ့်မယ်တဘောတပြုရတယ်ဗောအခုတော့မှကျွန်တော်တို့ကဈေးကွက်တော်တော်လေးကိုအောက်ကျနောက်ကျဖြစ်နေတယ်ဗျာဒေတာအတွင်းကထွက်ရှိတဲ့ရောဘာတွေကိုစနစ်တကျမထုတ်လုပ်ပါကမကြာမီကာလအတွင်းပြည်ပကဝယ်ယူတဲ့ဈေးကွက်ပြောက်သွားနိုင်တယ်လို့ဈေးကွက်ပြောက်ပါကရောဘာဆိုင်တန်သူတွေအနေနဲ့ပုံပုံနှိမ့်နာလာနိုင်တယ်လို့သူကဆိုပါတယ်လက်ရှိမှာတော့ရောဘာချန်တွေဟာမိုးရသည့်ရောက်တော့မှာဖြစ်တဲ့အတွက်80ရာခိုင်နှုန်းဒီပါကိုခြံပိတ်တာတွေရှိလာနေပြီးရောဘာအထွန်းတုံးမရှိသလောက်နေပါလာပြီမဲ့ရောဘာဝယ်ယူမှုထင်သလောက်မရှိနေဘူးလို့ရောဘာရောင်းဝယ်ရေးလုပ်ငန်းရှင်တွေကဆိုကြပါတယ်မွန်ပြည်နယ်ဟာရောဘာဆိုင်ပြိုးအေက5သိန်းကျော်ရှိတဲ့ပြည်နယ်တစ်ခုဖြစ်ပြီးနှစ်စဉ်ရောဘာတန်ချိန်3သိန်းကျော်ထွက်ရှိနေတာပါထွက်ရှိလာတဲ့ရောဘာတွေကိုတရုတ်နဲ့ထိုင်းနိုင်ငံတွေကိုအများဆုံးတင်ပို့ရောင်းချနေပြီးရောဘာကဏ္ဍကနေနှစ်စဉ်အမေရိကန်ဒေါ်လာတန်တဲ့ချီရရှိနေတယ်လို့သိရပါဗျ။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။